မော်တော်ကားတွေမှလေသာကွန်ဒက်ဖုန်းနဲ့ CRN ကိုပြုပြင်အကြောင်းပြောင်းကာကွယ်စိမ့်သိမ့်တာတွေကို ISO 9001လက်မှတ်ရနိုင်ငံတကာအသိမီနည်းပညာတွေနဲ့အတူအကောင်းဆုံးဝန်ဆောင်မှုတွေကို Gala Glow International Myanmar Service Center ကပေးနေပါပြီ8 7 6 5 Premier League ပွဲစဉ်စခင်တုန်းကရွှေဒဂုံရင်းပြင်မှာလာရောက်ခူးမြော်ခဲ့တဲ့ Leicester City ဘောလုံးအသင်းဟာ Champion ဖလားရပြီးချိန်မှာလဲမြန်မာပြည်ကိုပြန်ရောက်လို့လာခဲ့ပြန်ပါတယ်ပရိသတ်တွေကြားတစ်နှစ်အတွင်းနာမည်ရလာတဲ့ Leicester City အသင်းဟာရန်ကုန်ကိုပထမအကြိမ်ရောက်ရှိခဲ့ချိန်မှာတော့မထင်မရှားအသင်းတစ်သင်းဖြစ်ခဲ့ပေမဲ့အခုတော့မြန်မာပရိသတ်တွေကစီးကျူနေပါပြီဒါဖြစ်တော့ဖြစ်ခဲ့လေအခုကပိတ်သက်တရားဘောလုံးပိတ်သက်တရားနေနဲ့ကျွန်တော်ဒီအတိုင်းကြည့်ဝင်တာပွဲတွေရောကျွန်တော်ဖြစ်နိုင်တော့အချိန်ရရရတယ်အကုန်ကြီးဒါပေမဲ့ကျွန်တော်ချဲစီးသင်းရဲ့ပွဲတွေရောပုံပြီးတော့ကြည့်ခဲ့တယ်အခုဒီရာဒီသင်းကနေမှဆိုတော့ကျွန်တော် Leicester Champion ဖြစ်ချိန်မဲ့ပွဲတွေဆိုကျွန်တော်အများကြီးကြည့်ပေးပါဒီတိုင်းမဲ့ဆက်ပြီးတော့ team work ကောင်းကောင်းနဲ့ဆက်ကြိုးစားမယ်ဆိုတော့နောက်နေ့ Champion League လည်းတို့ပြန်မထားအဆင်ရနိုင်ပါမယ်လို့အဲအေရှာရဲ့စီစဉ်မှုနဲ့ရန်ကုန်ကိုပြန်လည်ရောက်ရှိလာတဲ့ Leicester City သင်းဟာရှိရကုန်ရေမြင်တော်ကိုရောက်ရှိချိန်မှာတော့မြန်မာပြည်သက်တွေကတောင်းတဖြတ်ဖြတ်ကြိုးစုခဲ့ကြသလိုအမတ်တရဓာတ်ပုံရိုက်ခဲ့ပြီးလှဲ့လေရွတ်ဖက်ပူဇော်မှုတွေလည်းပြုလုပ်ခဲ့ပါတယ်ပြောပြတော့ဗျာဝမ်းသာတာပါဗျာပြောမှဆိုတော့တခါမှလည်းအိမ်မက်တော်မမဘူးပြောမှဆိုတော့တကယ်အိမ်မက်တွေတကယ်ဖြစ်လာတယ်လို့ပဲဟုတ်စားပရီးမီးယားလိချန်ပီယံလက်စတာတင်းနဲ့တမန်သူတွေတွေ့ရခွင့်ရမယ်တွေ့ခွင့်ရမယ်ဆိုတော့တက်တိုင်းမသိခွင့်တော့တာပေါ့လက်စားလုံးဝကသူတို့တင်မှုကတော့လုံးဝပြောကြမလို့ရမ်းကောင်းတယ်ဘယ်မှလည်းမထင်မလာဘူးဘယ်မှလည်းမမော်လင့်လာတဲ့အခြေအနေကနေဖလာရပါဆိုတော့အရန်ကောင်းပါတယ်နောက်နေ့လည်းချက်ကျူးစားပါအပ်ပါမယ်လက်စတာစီးဒီအသင်းဟာပရီးမီးယားလိပွဲစဉ်မှာမန်ယူအသင်းကိုတရေပွဲနှစ်ပွဲနဲ့ရှင်ပြန်ခဲ့သလိုချဲစီးနဲ့မန်စီးတီအသင်းကိုတပွဲနိုင်တပွဲတရေလစ်ပါပူးအသင်းကိုတပွဲနိုင်တပွဲရှုံးနဲ့ကစားခဲ့ပြီးအစင်းနဲ့အသင်းကိုတော့နှစ်ပွဲလုံးချုပ်နေခဲ့ပါတယ်။ရာဒီပွဲစဉ်မစတင်မီနဲ့ရာဒီအပြီးမှာရန်ကုန်ကိုလာရောက်ခဲ့တဲ့ Leicester City အသင်းဟာရင်းပြင်တော်ပေါ်မှာတနအီကျော်လှည့်လည်ခဲ့ပြီးမြန်မာပြည်ကနေပြန်လည်ထွက်ခွာခဲ့ပါတယ်။ရာဒီပြီးမှာတော့ဒုတိယအဆင့်မှာရှိတဲ့အစင်းနဲ့ကို10မှတ်နဲ့ဖြတ်ပြီးချန်ပီယံဖြစ်ခဲ့တာပါ။နောက်နှစ်မှာ Champion League ဝင်ပြိုင်ရမှာဖြစ်လို့ Leicester City အသင်းအတွက်စင်ခေါ်မှုကပိုများနေပါတယ်